Don't you know? Oh, so that kind of chill at the summer. Oh, Jerry, please, Jerry, be visible. Oh, you little. You need to be a little lazy by an hour by border. The little thing I don't have for you to go. To go here, the miso, the two, the child, Ninobe, or Bono, or Jillo, and Nina, you put at this, and you can't get up your top dumb man. So the Miss Nazi, who is so you tell them, you tell them, you tell them, ตะกวนนี่เปลี่ยนล่ะมาสกูยนี่ญ่ามาเออตะเช็ดสร้างไต่ตัวล่ะบ่นําเนี่ยตรงเนี่ยเราลีบิหมုံไหนไอ้หลุบปုံสันอยู่ขึ้นตาดิกูยังไปกัดตะมาจนล้วนตัวเลยไอ้ดิกูนูกาสู่ไอ้มากาแล้วมาจอกจาเป่งมิเดียวจ่ายแค่ไปแล้วกาอีจะซะๆๆๆตรงเนี่ยไปเฉยล้วนไม่ได้ไอ้หลุอยู่ๆตลอดแจ้นเนี่ยลีบิ้นบ่ กันนวยไงตู้เลยเนาะกาลีเนี่ยเป็นเนี่ยฮาตาลีบ่ธรรมดาเอาป่ะเลยคุณนี่ตู้บ่คุณนี่ตู้นี่เนี่ยอะไรเลยเนี่ยเอาเด้แท้ทุนนี่เนี่ยบ่ห่มเด้ตลอดจาไปตลอดจาไปดิกูก็อกูเอ๋นี่มาเนี่ยด้วยจม้ารู้ล่ะกูเคลายใหญ่ๆกูเคลายอย่างนี้สิใหญ่ๆเอไอ้กาลีเอาสิเอาม้ามาส่งแก่เด้ฮาตากาลีเด้ฮาตากาลีฮาตากาลีบ่เจียฮาตากาลีบ่เจียลีแล้วก็ธรรมดาฮาตาลีหัวเจ้าเนี่ยกองกองจ้างจ้าอะไรเลย อ่าบ่อมวยบ่อมวยเลยยักกว่าธรรมดาเออๆๆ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 
ီကုန်းအောင်စီအောင်မရုပ်ရှင်ဖွဲတွေက6ရက်နေတွေကတက်သွားတာ9ရက်နေစရိုက်တာပေါ့ခွန်ရှိ930လောက်မှာတော့ဟိုဒီလိုပဲနေပူပြီးတော့နေတာပြီးတော့ရိုက်ပစ်ကြတယ်30မှာမိုးစရွာလာတာပေါ့ဟောမိုးရွာတော့ဒီလိုပဲမိုးရင်းမိုးလို့မိုးရွာတော့တယ်ပဲထင်ပြောနောက်ပိုင်းကျတော့မိုးပါကြည့်လိုက်လေတော့မတိုက်ဘူးလေတော့မတိုက်ပဲနဲ့37မှာအဲ့လိုအရန်သေးသေးမေးရွာလိုက်တဲ့အချိန်မှာအော်မိုးရွာသွားတယ်ပေါ့ဆိုတော့ဒါပေမဲ့တော်တော်ရေရပြန်မကြတော့ဒီကုန်းတို့တဲတဲ့တဲကိုကန်ဒီရဲတကွန်၃ဆိုတဲ့ဒီအစင်းမြင့်တဲကိုကန်ရဲ့ဘေးပတ်ပတ်လေးရရွာတွေအကုန်လုံးရေတွေဖွေးသွားပြီဖွေးသွားပြီအဲ့တော့ဒါရေကြီးပြီလားမသိဆိုတဲ့အချိန်မှာအဲ့တကုံးမြို့မှာကြိုးစိုးပါကြီးဆိုတဲ့ဆိုင်းပုတ်တိကိုရေတွေရောက်လာပြီဆိုတော့ဒါရေတက်ပြီပေါ့နော်ဟာနောက်တော့မှအဲ့ပသတင်းတွေကဝင်လာကြတော့တာပေါ့အဲ့တော့ဒီကုန်းတို့ဒီအောင်စရောင်းမောင်းဖွဲ့တဲ့ကိုနေတိုးနော်ဘောရတာနော်ဟိုအစိုးရမမိုးဇနီးမောင်နှံနောက်တခါကိုခနဲလို့တင်ရရဲ့ဒီကုန်းတို့ဇနီးမောင်နှံရဲ့အားလုံးနောက်ရုပ်ရှင်အဖွဲ့သူဖွဲ့သားအကုန်လုံးပတ်ဆက်စုပြီးတော့အဲရေပေးတင့်အဘီသူဟိုပါပေါ့အယောက်1000ကျော်ကအဲဒီကုန်းတို့ ਨੇ တိတ်မလှမ်းမကန်ဘုံကြီးចောင်းငွေတောင်ဘုံကြီးចောင်းမှာအဲလိုတဲနေကြတယ်ဆိုတဲ့အချိန်မှာအဲမှာဟိုသမင်းကျွေးတာတို့အားလည်းကိုပတ်ဆက်သွားလှူကြရတယ်နောက်တခါဟိုကိုဖြုံးငွေစိုးစိုးလည်းအဝတ်စားတွေနောက်တခါအဲမှာကလေးမိခင်တွေကလုံးမထွက်တော့ဘူးအဲ့ကြောက်သွားလို့လားမသိဘူးအဲ့ပါတနေ့အောက်ကလေးတွေဟိုတနေ့အထက်ကလေးတွေအတွက်ကိုနှုတ်မုံတွေကိုနှုတ်မုံတွေပြုံးတွေရနေမှာလားပြုံးတွေရနေမှာလားအဲ့ကိုဒီဟိုလူရှင်တွေကလည်းရန်ကုန်ကနေပေါ့အကုန်လုံးဝိုင်းလူကြတယ်ဝိုင်းလူကြတယ်အဲ့အားတွေနဲ့အကုန်နှုတ်မုံဘူးတွေရောချုပ်လင်းလေးနေတယ်လေနှုတ်မုံဘူးတွေရောအဲ့အားတွေကသွားလူပြရတယ်တည်တယ်မိုင်းဒီကုန်းကတော့အဲ့ဒီရွာကြီးမှာတော့အဲ့လိုရေကြီးတာတော့ကိုမတွေးလိုက်ဘူးပေါ့တပည့်ရဲ့ဒါပေမဲ့ကိုယ့်ရဲ့ဒီတဲကိုအစစ်မြစ်တဲကိုကန်းနေပြီးတော့အပေါ်ဆုံးတက်ကနေကြီးလိုက်တဲ့ဆိုမှအကုန်ရေတွေဖွေးသွားပြီရေတွေတပြေးပြေးတပြေးပြေးဆိုတော့အဲဟိုအိမ်လေးဆိုမြုပ်နေပြီလားမသိအဲ့လိုလှမ်းကြည့်ပါညာအနောက်လောက်ပဲပေါ့တော့ဒါပေမဲ့ကိုသွားရိုက်တဲ့ရွာရေတကုန်ရောတကုန်နိုင်ရွာဆိုတဲ့ရွာလေးမှာကိုခဏနိုင်လို့ကနေလိုပဲရှိတဲ့တာတော့အဲ့ရွာမှာကိုရဲ့သူ့ရဲ့ဆွေမျိုးလေးတွေအဲ့လိုပေါ့နော်တပြေကုန်းရွာရှိတယ်ရှောက်ကုန်းရွာရှိတယ်အဲ့လိုရွာတွေကသူ့ရဲ့ဆွေမျိုးလေးတွေကရေတွေကြီးနေတယ်ဆိုတော့ဆက်လီတွေနဲ့သွားကယ်လိုက်တဲ့အချိန်မှာကျိုးသားလေးရတယ်ပေါ့အဲ့လိုရေတွေကြီးနေကြတယ်ကနေဖြတ်တဲ့ဥစ္စာကိုမှတခါသွားကယ်လာကြပြီးတော့အိမ်ထဲကြောင်ငိုကြတာပေါ့သူမျိုးငိုကြတော့ကိုရဲ့လည်းအဲ့အိမ်ထဲမှာကားလေးထိုးပြီးတော့အဲ့လို location နေရာလေးကိုကိုရိုက်မဲ့ခန်းလို့စောက်အောင်လဲဆိုသူတို့တွေ့ရပြန်ပြောပြတဲ့အချိန်မှာလေကိုယ်တော့စက်သိမ်းပွင့်ကြတာပြင်ရင်လည်းလှည့်ပြီးတော့ဒီဝမ်းနေမိရဲ့ဒီလားကလေးတက်တက်လေးလည်းအတုံတိုင်းပေါ်ရွတ်တက်ပြီးတော့ဒီကိုရဲ့တမီးဆိုလည်းဒူးလည်းဇက်တော့ယောက်ျားကလည်းတဲ့နင်တို့ပဲဟိုပါပေါ့နော်ဟိုရေလွတ်အောင်နေငါရေကူးတက်တယ်ဆိုပြီးအဲ့လိုထန့်တင်လာပြီးတော့အဲ့ထုတ်တန်းပေါ်မှာလေဆိုတော့တမီးစဉ်းစားကြည့်လို့ကိုရဲဆိုရေကြောက်တက်လူဆိုတော့ရေတက်လာပြီးဆိုတော့ကိုကသိမှာအမဆိုတော့သူရဲ့ဘဝလေးတို့လေကြည့်ပြီးတော့ဒီအရန်လည်းတနာရဲ့တိလားတော်တော်များများကလေတချို့ဆိုလူတဲ့အင်ကြီးလောက်ပဲရှိတော့တယ်ဟိုဘောင်းမီကြီးနဲ့လေမတော်မနှမ်းနေတော့ဝင့်နေရတယ်အရှက်နဲ့ဟိုအတွက်ကိုအစိုးရတွေဘဝလေးပါရင်မရှိတော့ဘူးပါမယ်လို့မထင်ဘူးပေါ့တင်ဘူးပေါ့နော်အခုတော့ဟို
ပြန်လဲထူထောင်ရေးအတွက်ကိုလည်းဒီကုန်းတို့ကိုခင်လိုင်းတို့ကလည်းပြောအဲ့လိုမျိုးတချင်းတွေဆိုကြပါညာလည်းအဲ့လိုမျိုးလုပ်မယ်လို့ကိုခင်လိုင်းကပြောတယ်ကိုခင်လိုင်းလည်းအခုပြင်ဦးနေမှာကားရိုက်ဖို့အတွက်တက်သွားတော့သူလည်းတိတ်မအားသေးဖြစ်နေဟုတ်တော်တော်များတယ်တမီးဒီအိမ်နေတော့မြုပ်ပြီးအလုံးလိုက်ကြီးပါသွားတယ်ဆိုတော့တမီးရဲ့ငယ်ဘယ်နဲ့ပြေးလဲဆယ်ပြေးအထက်နောက်တော့ရှိမှာပေါ့ဒီကုန်းတို့လည်းမတွေးတတ်ဘူးဒီကရေကြောက်ပို့ရေကြောက်တဲ့လူဆိုပို့ဆိုးတယ်ပြေးလဲသွားရင်ကဒူးလောက်ပဲဆင်းလာလေအဲ့လိုမျိုးကြီးတွေကိုသူတို့ပြောပြတာရယ်နောက်တစ်ခါအခု online မှာဒီ TikTok တို့ဘာလို့မှကြည့်ရချင်းမှာငါလာဆိုအဲ့အလုံးလိုက်ကြီးလာနေတယ်လည်းပြေးသွားမှာလို့ပါဟုတ်ပါသူတို့တွေစကြံခံနိုင်ပြီးတော့လူအခုလွတ်လာတဲ့လူရှိတာပေါ့နော်တကယ်တရားဖို့ကောင်းတယ်အဲ့နေရာမှာကိုယ်သာဆိုရင်ဆိုတဲ့စိတ်တစ်ခုရယ်နောက်တစ်ခါတမီးတို့လည်းမြင်ရင်လေတမီးတို့လည်းဝမ်းနဲ့မိမှာပဲသိလားဒါပြောပြလို့သာဟုတ်တယ်အများကြောက်ကြကောင်းတယ်တဘာဝဘေးအန့်နေပေါ့နော်အော်အဲ့ဒါတော့ဒီကုန်းတို့ဒီဟိုပြန်လာကလူမျိုးရယ်ပြန်လာကနေဒီကုန်းကဒီတက်ကောကနေပြန်လာမှာ19 20ပေါ့နော်ဟမ်ဒီနေ့က21 20ပြန်လာမှာဟို19ရက်နေ့ညမှာတစ်ချက်စောင့်တိုက်သွားတာပေါ့2မိနစ်3မိနစ်လောက်လေးပြင်းမုံတိုင်းအဲ့လိုပုံစံမျိုးဖြစ်သွားတာကိုရီးယား online ကကြည့်တာဟဲ့တရုတ်ပြည်မှာလေမုံတိုင်းကြတာလူကြီးလွင့်သွားတယ်တော့တီကုန်းရဲ့ဘေးကတမားဆိုလွင့်သွားတာလေအဲ့တီကုန်းတို့ကားဆိုအဲ့မှာကားထဲမှာကြောက်ကြပိတ်မိပြီးတော့ကြိုင်ခဲ့ပြီးတော့ကားကြီးဆက်တော့တုံးကြီးကဘယ်ချိန်လွင့်မလဲမသိဘူးအဲ့လိုမျိုးကြီးကိုတော်တော်ကျန်းတဲ့လေပြင်းပေါ့ပုံကုတ်ကလေးကြိုးကြဟိုကောကြောင်ညာဆိုင်ပုတ်ကြီးအကုန်လွင့်အဲ့လိုမျိုးကြီးဖြစ်သွားတယ်ဒီကုန်းတော့အဲ့ငွေတောင်ဖုန်းကြီးတောင်းမှာပဲအယောက်1000ကျော်ပေါ့နော်ဆိုတော့အတွက်ကြောင့်မလို့သူတို့ဖုန်းဖုန်းကလည်းအကုန်လုံးကူညီပေးပါတယ်အဲ့ဒီနားမှာဟိုချက်မဲ့ပြုံးမဲ့နေရာတွေနောက်တခါအဝိစားတန်းတွေနမ်းဖို့ဟာတွေနောက်ပါဆောင်းဆိုရင်ဆောင်းလူရင်ဆောင်းတွေအကုန်ဝေပေးတယ်ဖနှက်ဆိုဖနှက်တွေပို့ပြီးအဲ့ဒါတွေမြင်နေရတယ်ဘာဖြစ်လဲစည်ရင်နဲ့အတိအကျဟိုတေချာကိုကောက်ပေးပါတယ်ဟုတ်ဟိုလောလောဆယ်တော့တကုန်းပြွေးကြီးဈေးရကြတော့သူတို့အိမ်တွေပါတယ်ဆိုတော့အကုန်ပြေးပြီးတော့သူတို့အိမ်ကိုပြန်သွားကြတဲ့အချိန်မှာကျတော့ဝင်လို့မရပြစ်လို့မရဆိုရှူတေဖွဲ့လဲအဲ့လိုပေါ့ဟိုကြက်ဥချောင်းလေး1000 3000နဲ့တမင်းလူလေးပဲစားရတာကွာအဲ့လိုမျိုးရှိတာပေါ့ဒါပေမဲ့ကိုယ့်အိမ်မှာပါသွားတဲ့ဟာလေးနဲ့ပဲနေဖတ်ပြီးအားလုံးဝိုင်းပြီးတော့စားကြပေါ့အဲ့လိုမျိုးအကုန်ပေါ့တမင်းရဲ့အတော့ရေပေါ့လောကရေတွင်းနဲ့ရေကန်နဲ့ဘာညာတွေအကုန်လုံးဖုံးသွားတယ်နောက်တစ်ခါလေကွင်းနေဆိုရင်တပြင်းနဲ့ပြစ်သွားပြီးတော့မြင့်လက်ကွက်ငှက်လက်ကွက်မသိတော့ဘူးပြင်းလိုက်ကြည့်ပြစ်နေတာဟမ်ဘယ်ကငှက်လက်ကွက်လဲဘယ်ကဟိုလဲအဲ့လိုမျိုးပေါ့နွားတွေဆိုလည်းအကုန်ဆုံးရှုံးတာအဲ့လိုမျိုးရှိကြတယ်။ဟိုကိုရီးယားလိုဟိုအဲ့ဒီတင့်နေတဲ့နေရာအထိရှုံးနေနှုံးနေကြရတော့မရောက်ဘူးပေါ့နော်။ကိုလေးရိုက်ကြည့်ရှိတော့ဒါမဲ့ဒီကုန်းကနေပြီးတော့နဲ့တက်ကုန်နေပြီးတော့နဲ့တက်သွားပြန်လို့နေတော့ဘေးနာရွာတွေညင်နေရ။ဟုတ်ကဲ့ပါ။ဟိုကိုချစ်တဲ့ပြည်သက်တွေထဲမှာလည်းကက်ကြီး၃ပါးကနေပြီးတော့ဟိုအားလုံးကြော်လွားနိုင်တဲ့သူတွေဖြစ်ကြပါစေ။အခုလောလောဆယ်မှာလည်းရေပေးတင်ပြသူတွေမှာလိုအပ်နေတာပေါ့နော်။အားလုံးစမ်းစီစားငရုတ်ချက်တော့အကုန်အစေးရအစတော့ရေတန့်အစအကုန်လို့ဆိုတော့ဒီကုန်းတို့ဒီအနုပညာရှင်တွေကဘေးနားမှာရှိတဲ့ပြည်သူပြည်သားတွေဟာလာအကုန်လုံးကတတ်နိုင်တဲ့လောက်ကိုဝိုင်းဝန်းကူညီနေကြတဲ့အတွက်တကယ်ကိုကျေးဇူးအများကြီးတင်ပါတယ်ဒီတမကဟိုပြန်လဲထူထောင်ဆိုတော့တချို့ဆိုအိမ်အလုံးလိုက်တွေရောပါသွားတာတို့ရေတွင်းနဲ့ရေကန်တွေပြတ်သွားတာတို့ဒါမျိုးတွေပြန်လဲထူထောင်ရေးအတွက်ဆိုလည်းကုန်းတို့ဒီအနုပညာရှင်တွေကလည်းရတတ်တအားလေးပေါ့နော်ကိုတတ်နိုင်စွမ်းနဲ့အဥ္စာတွေနေတယ်ဒီကုန်းတို့ကလည်းကူညီပါမယ်လို့ပြည်ပေးပါလေရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့